မင်္ဂလာပါအခုဗီဒီယိုလေးမှာတော့ AI အသုံးပြုပြီးတော့စကားပြောဗီဒီယိုတစ်ပုဒ်ဖန်တီးပြသွားမှာဖြစ်ပါတယ် In life, your work is going to fill a large part of your time, and the only way to be truly satisfied is to do what you believe is great work. Your dreams are achievable, but it's not over until you win. Success is not determined by age or circumstance but by your relentless pursuit of victory. You might never fail on the scale I did, but some failure in life is inevitable. It is impossible to live without failing at something unless you live so cautiously that you might as well not have lived at all. The only limit to your impact is your imagination and commitment. Remember, you can change your life by changing your thoughts and emotions. အဲ့လိုပြုလုပ်ဖို့အတွက် website 3ခုကိုသုံးရမယ်ပထမတစ်ခုကတော့ prompt အတွက် ChatGPT သုံးရမယ်ဒုတိယအချက်အနေနဲ့ Leonardo AI သုံးပြီးတော့ပုံထုတ်မယ်တတိယအချက်ကကြတော့ထွက်လာတဲ့ပုံကိုစကားပြောဗီဒီယိုဖန်တီးဖို့အတွက် Vidnor website ကိုသုံးပြီးတော့ပြောင်းပေးရမယ်အဲ့တော့အရင်ဆုံး Chrome browser ထဲဝင်မယ်Chrome ရဲ့ address bar မှာ chat.openai.com ဆိုပြီးတော့ရိုက်မယ်ပြီး enter တစ်ချက်နှိပ်မယ်ဒါကကြတော့ account ရှောက်ပြီးသားမို့လို့ပေါ့နော်ကိုက ChatGPT ကိုပထမဆုံးအချိန်သုံးမယ်ဆိုလို့ရှိရင်တော့ account ရှောက်ပြီးတော့မှ sign up လုပ်ပြီးတော့မှဝင်ပေးရမယ်အဲ့တော့ဒီမှာဆိုလို့ရှိရင် message ChatGPT ဆွဲနေရမှာကိုကဒီဗီဒီယိုမှာဘာအကြောင်းအရာကိုပြောသွားစေချင်လဲပေါ့နော်ကိုပြောချင်တဲ့အကြောင်းအရာကို ChatGPT ကိုအကူအညီတောင်းလို့ရတယ်အဲ့တော့ဒီဗီဒီယိုထဲမှာကြတော့ခုနကအတိုင်းပေါ့နော် motivation speech ကိုပြောမယ်အဲ့တော့10 motivation speeches to success ပေါ့နော်ဒါကြတော့ကိုကဒီမှာပုံမြင်လေးတွေပြောမလားဒါမှမဟုတ်ရှင်အခြားအကြောင်းအရာတစ်ခုခုပေါ့နော်ကိုပြောစီချင်တဲ့အကြောင်းအရာကိုသူ့မှာအကြံဉာဏ်လာတောင်းလို့ရတယ်အခုကကြတော့ motivation speech ကိုအကြံဉာဏ်တောင်းလိုက်မယ်အဲ့တော့ enter လိုက်မယ်ဒါဆိုလို့ရှိရင်သူကခုနကပြောတဲ့အတိုင်း motivation speech ပေါ့နော်10ခုပြပြီးတယ်ဒါမှမဟုတ်ကိုကမကြိုက်ဘူးဆိုလို့ရှိရင်ထပ်ပြီးတော့အကြံဉာဏ်တောင်းလို့ရတယ်အဲ့တော့အခုဒီမှာဆိုလို့ရှိရင်ခေါင်းစဉ်တွေပါနေတယ်အဲ့တော့ခေါင်းစဉ်မလိုချင်တာဖြစ်တဲ့အတွက် without title ဆိုပြီးတော့ထပ်ရေးလိုက်မယ်ဒါဆိုလို့ရှိရင်ဒီ motivation speech တွေကိုဘယ်သူကပြောခဲ့တာလဲပေါ့နော်အောက်မှာပြောတဲ့သူတွေရဲ့ဒီနာမည်တွေပါမယ်ပေါ့နော်အဲ့တော့ကိုကအဲ့ဒီသူတွေကိုမလိုချင်ဘူးဆိုလို့ရှိရင်လည်း without author လို့ထည့်ရေးလိုက်မယ်ဒါဆိုလို့ရှိရင်ခေါင်းစဉ်လည်းမပါဘူး author လည်းမပါဘဲနဲ့ motivation speech 10ခုရလာရောနော်အဲ့တော့ motivation speech ကိုပြောမဲ့သူရဲ့ပုံထုတ်မယ်နော်အဲ့တော့ပုံထုတ်ဖို့အတွက်အပေါင်း tab လေးကိုတစ်ချက်နှိပ်မယ်ပုံထုတ်ဖို့အတွက် Leonardo AI ကိုသုံးမယ်အဲ့တော့ address bar မှာ leonardo.ai ဆိုပြီးတော့ရိုက်မယ်နော် leonardo.ai ပြီးရင် enter တစ်ချက်နှိပ်မယ်ပြီးရင်အခုလိုမျိုးပေါ်လာပြီဆိုလို့ရှိရင် create an account ကိုနှိပ်မယ်သူလဲခုနက ChatGPT လိုမျိုးပဲပထမဆုံးအချိန်ဆိုလို့ရှိရင်တော့ကိုယ့်ရဲ့ Gmail email ပေါ့နော်အဲ့ဒါနဲ့ account ရှောက်ပေးရမှာနော်အဲ့တော့ဒီမှာတော့ရှောက်ထားပြီးသားပဲဖြစ်တဲ့အတွက်ပြီးလို့ရှိရင်ပုံထုတ်မှာဖြစ်တဲ့အတွက်ဒီက AI image generation ကိုနှိပ်မယ်ဒါအရင်ထုတ်ထားတဲ့ပုံတွေပေါ့နော်ဒီမှာ Mank တို့ Nan တို့ပေါ့နော်ဒါတွေရှိမယ်ဒီမှာ Novice ပေါ့နော်ကိုရင်လေးတွေပုံလေးတွေရှိမယ်သူကကြားလို့ရှိရင်တော့တစ်ခါထုတ်လို့ရှိရင်ပုံ၄ပုံထုတ်ပြီးတယ်ပေါ့နော်အဲ့ကိုကမကြိုက်ဘူးဆိုလို့ရှိရင်တော့ထပ်ထုတ်လို့ရတယ်အဲ့တော့အခုပါထုတ်မှလဲဆိုတော့ခုနက motivation speech တွေကိုပြောမဲ့သူကကြတော့ businessman ဖြစ်ရမှာပေါ့နော်အဲ့တော့ businessman ပုံလေးထုတ်လိုက်မယ်
businessman နောက်မှာrich businessman ပေါ့နော်ချမ်းသာကြွယ်ဝတဲ့စီးပွားရေးလုပ်ငန်းရှင်ဒါမှမဟုတ်လို့ရှိရင်လည်း successful businessman ပေါ့နော်ကိုကတော့ကိုကြိုက်တဲ့ပုံပေါ့ကိုပြောစေချင်တဲ့သူရဲ့ပုံကိုထုတ်လို့ရတယ်အဲ့တော့ a rich လို့ပဲထုတ်လိုက်နော် a rich b u s i n e s s business man ဒီလိုမျိုးပဲเนาะ black background နဲ့ထုတ်ကြည့်မယ်အဲ့တော့ b l a c k black b a c k g r o u n d background เนาะပြီးလို့ရှိရင်ဒါလေးက generate ကိုနှိပ်လိုက်မယ်သူကကြတော့ဒီမှာပုံလေးပုံပြပေးလိမ့်မယ်သူကတော်တော်လေးတော့စောက်ရတော့ဗောနော်တော်တော်လေးတော့စောက်ပေးရတယ်ကြားတယ်ဒါဆိုလို့ရှိရင်ဒီမှာ businessman ပုံရလာပြီပေါ့နော်အဲ့တော့ကိုလိုချင်တဲ့လူပုံကိုရွေးလို့ရတယ်အဲ့တော့ဒီပုံလေးပဲရွေးလိုက်မယ်နော်ဒါလေးကို down လိုက်မယ် download image ကိုတစ်ချက်နှိပ်လိုက်မယ်ဒါဆိုလို့ရှိရင်ဒီမှာပြည့်သွားပြီပေါ့နော်ဒါဆိုလို့ရှိရင်ခုနကဒီ ChatGPT မှာရေးထားတဲ့စာတွေပေါ့နော်ဒီ motivation speech တွေနဲ့ဒီထုတ်လိုက်တဲ့လူပုံနဲ့ကိုတွဲဖို့အတွက်နောက်ထပ် website တစ်ခုသွားမယ်အဲ့တော့အပေါင်းလေးနှိပ်ပြီးတော့မှ vidnos.com ဆိုပြီးတော့ရိုက်မယ် vidnoz.com ပြီး enter တစ်ချက်နှိပ်မယ်သူလဲခုနက ChatGPT တို့ Leonardo AI တို့လိုမျိုးပဲပထမဆုံးအကြိမ်ဆိုလို့ရှိရင်ကိုယ့်ရဲ့ account နဲ့ sign up လုပ်ပေးရမှာပေါ့နော်ဒါဝင်ထားပြီးသားဖြစ်တဲ့အတွက်ဒီက create free video now ဆိုတာလေးကိုတစ်ချက်နှိပ်လိုက်မယ်ပြီးရင်ဒီအပေါ်က create video ဆိုတာလေးကိုထပ်နှိပ်မယ်ပြီးရင်ဒီမှာရှိတဲ့ start a blank ကိုနှိပ်မယ်သူကကြတော့ဝယ်သုံးရတာပေါ့နော်မဝယ်သုံးကွာ free plan နဲ့သုံးမယ်ဆိုလို့ရှိရင်တော့သူကတစ်ရက်ကို10မိနစ်စာဗီဒီယိုတစ်ပုတ်ဖန်တီးခွင့်ပြုတယ်နော်10မိနစ်ပြည့်သွားပြီဆိုလို့ရှိရင်နောက်ထပ်ရက်မှထပ်လုပ်ရမှာနော်ဒီရက်စာအတွက်ကတော့မရှိတော့ဘူးပေါ့အဲ့လိုမျိုးအဲ့တော့အရင်ဆုံးဗာရွေးမလဲဆိုလို့ရှိရင်ဒီမှာ avatar ရွေးမယ် avatar ကိုနှိပ်မယ်ပြီးရင်ခုနကကို download ဆွဲလိုက်တဲ့ပုံထည့်မှာပေါ့နော်အဲ့တော့ဒီမှာ talkie photo ဆိုတာလေးရှိတယ်ဒါလေးကိုနှိပ်မယ်ပြီးရင်upload my photo ဆိုတာလေးကိုထပ်နှိပ်မယ်ပြီးရင်တော့ဒီဟာလေးကိုနှိပ်မယ်ပြီးရင်ခုနက download ဆွဲတဲ့ပုံက download ထဲကိုရောက်နေမှာနော်ဒီမှာဆိုရင် Leonardo da Vinci ပေါ့ဒါလေးရွေးပြီးတော့ open လိုက်မယ်ဒါဆိုလို့ရှိရင်ဒီ avatar ပေါ့နော်ဒီလူပြောမဲ့ဒီမှာစကားဘာသာစကားကိုဒီမှာရွေးချယ်လို့ရမယ် English ရှိမယ်အခြားဘာသာစကားတွေရှိမှာနော် English မှာမှဒါအသံတွေရှိမှာပေါ့နော်ပြီးရင်အောက်မှာ speed အမြန်နှုန်းရှိမယ်အဲ့တော့ preview နောက်ထပ်ကြည့်ကြည့်မယ်နော် Vidnoz AI brings your idea to high quality videos with AI avatars and voiceovers in minutes ကိုယ်ဒီမှာတခါလေးပြင်လဲရတယ်ဒါမှမဟုတ်ဟိုနာလုံနေနေမှာပြင်လဲရတယ်ပေါ့နော်အဲ့တော့ဟုတ်ပြီဒါလေးကို generate လုပ်လိုက်မယ် generate this talkie photo ပေါ့နော်ဒါလေးနှိပ်ချမယ်ပြီးရင်ဒီမှာ circle head ယူမလား square head ယူမလား full photo ပေါ့ပုံပြည့်ယူမလားပေါ့နော်အဲ့တော့ full photo နှိပ်လိုက်မယ်ပြီးရင်ဒီပုံလေးကိုဒေါင်းမှာကတ်ထားမယ်ပြီးရင်သူ့အပြည့်ဆွဲမှာပေါ့နော်ဆွဲချဲ့မယ်နော်သူ့အပြည့်ဆွဲချဲ့မယ်နော်ဆိုရင်သူကအပြည့်ဖြစ်သွားပြီဆိုတော့အနေနဲ့ဆွဲချမယ်ဒီမှာဆိုလို့ရှိရင်ဆွဲချတဲ့အခါမှာမြင်းချောင်းလေးတွေပေါ်တော့ဗောနော်ဒါဆိုလို့ရှိရင်အလေကောင်ကျသွားပြီနော်အောက်ဘက်ကိုလည်းဆွဲချခြင်းနဲ့ဆိုလို့ရတယ်ဒါဆိုရင်ရပြီနော်အဲ့တော့ဒီမှာရှိနေတဲ့စာသားလေးတွေကိုဖြတ်လိုက်မယ်ခုနက ChatGPT ထဲမှာ prompt ရေးပြီးတော့ယူထားတဲ့ speech တွေကိုသွားပြီးတော့ copy ယူမှာဗောနော်အဲ့တော့ဒီကနေပြီးတော့10မိနစ်စာဆန့်တဲ့လောက်ပေါ့နော်10ချောင်းလုံးဆန့်နေဆိုရင်10ချောင်းပေါ့မဆန့်ဘူးဆိုလို့ရှိရင်လည်း9ချောင်း6ချောင်းပေါ့နော်ဆန့်တဲ့လောက်ကိုယူပေးရမယ်အဲ့တော့ဒီမှာတော့9ချောင်းလောက်ပဲဆက်လက်မှတ်လိုက်မယ် control နဲ့ C နဲ့တွင်နေမယ် copy ယူလာမယ်ပြီးလို့ရှိရင် AI editor တွေကိုပြန်သွားမယ်ဒီမှာ control V နဲ့ paste ချလိုက်မယ်ပြီးလို့ရှိရင်ဒီမှာသူ့ရဲ့ speed ပေါ့နော်အမြန်နှုန်းရှိတယ်အဲ့တော့ဒါတွေက motivation speed ဆိုတော့အမြန်နှုန်းကိုနည်းနည်းလေးဖြည်းဖြည်းပြောခိုင်းပြီးတော့နည်းနည်းလေး short လိုက်မယ်ပြီးဒီမှာပြောမဲ့သူရွေးမယ်ပြီးလို့ရှိရင် preview နောက်ထပ်ကြည့်ချင်လဲရတယ်အခုဒီမှာဆိုလို့ရှိရင်သူက10မိနစ်နဲ့31စက္ကန့်ဖြစ်သွားပြီ10မိနစ်ကျော်သွားပြီအဲ့တော့အောက်ဆုံးကြောင်းဖြတ်လိုက်မယ်ဒါဆိုလို့ရှိရင်လည်းဒီမှာ10မိနစ်နဲ့19ပေါ့နော်19စက္ကန့်အဲ့တော့9ချောင်းလောက်ပဲရမယ်နော်အဲ့တော့ဒါလည်းဖြတ်လိုက်မယ်
ဒါဆိုလဲ10မိနစ်နဲ့9စက္ကန့်နည်းနည်းတူတဲ့အကြောင်းလေးဖြစ်လိုက်မယ်အောက်ဆုံးအကြောင်းပဲဖြစ်လိုက်မယ်၄ကြောင်းပဲထားလိုက်နော်ဒါတော့ speech တွေကအရင်ရှိလို့ပေါ့နော်တူတယ်ဆိုလို့ရှိရင်တော့ဒါမများဆန်မှာပေါ့နော်အဲ့တော့ဟုတ်ပြီဒါလေးကို preview ကြည့်လဲရတယ်ဒါမှမဟုတ်လို့ရှိရင်တခါလေး generate လုပ်လိုက်လဲရတယ်အဲ့တော့ဒီမှာတခါလေးတန်းပြီးတော့ generate လိုက်မယ်နော်ဒါဆိုလို့ရှိရင်သူ generate လုပ်နေပြီပေါ့နော် generate လုပ်တာလဲတော်တော်လေးစောက်သွားတယ်ပေါ့နော်ကြာတော့ကြာတယ်ဒါဆိုလို့ရှိရင်ဒီနေ့အတွက်ကဒီဗီဒီယိုတစ်ပုတ်ပဲရမှာเนาะ10မိနစ်ပြည့်သွားပြီဆိုလို့ရှိရင်ထပ်ထုတ်လို့မရတော့ထပ်ထုတ်ချင်တယ်ဆိုလို့ရှိရင်တော့နောက်တစ်ရက်စောက်ပေးရမယ်ဒါမှမဟုတ်ကွာဗီဒီယိုတွေစတိုက်ထုတ်ချင်တယ်ဆိုလို့ရှိရင်တော့ဝယ်သုံးမှရမှာပေါ့နော်ဒါဆိုရင်ဒီမှာ generate လုပ်နေပြီ100%ပြည့်တဲ့အထိစောက်ရမယ်အဲ့တော့ဒါဆိုလို့ရှိရင်ပြည့်သွားပြီပေါ့နော်ပြည့်သွားပြီဆိုတော့ download ဆွဲမယ်အဲ့တော့ download button လေးကိုနှိပ်မယ်အဲ့တော့ဒီမှာဆိုလို့ရှိရင်ကို full HD တော့ download မရဘူးသူကမဝယ်သုံးတာဖြစ်တဲ့အတွက် free plan မှာကျတော့ရိုးရိုး HD version တော့ download ရတယ်အဲ့တော့ဒီက download 920p ကိုတစ်ချက်နှိပ်လိုက်မယ်ဒါဆိုလို့ရှိရင်ဒီမှာ download ဆွဲပြီးသွားပြီပေါ့နော်အဲ့တော့ဆွဲပြီးသွားပြီဖြစ်တဲ့အတွက်ဒီက show info လေးကိုနှိပ်ပြီးတော့ကြည့်မယ်အဲ့ show info ကိုနှိပ်မယ်ပြီးရင်ဖွင့်ကြည့်လိုက်မယ်နော်ဒီမှာဆိုရင်သူ့ရဲ့ type မှာဆိုလို့ရှိရင်တော့ MP4 ပေါ့နော်ဗီဒီယိုဖြစ်တဲ့အတွက် MP4 ပေါ့နော်အဲ့ဒါလေးနှစ်ချက် click ပြီးတော့ဖွင့်လိုက်မယ် In life, your work is going to fill a large part of your time, and the only way to be truly satisfied is to do what you believe is great work. Your dreams are achievable, but it's not over until you win. Success is not determined by age or circumstance, but by your relentless pursuit of victory. You might never fail on the scale I did, but some failure in life is inevitable. It is impossible to live without failing at something unless you live so cautiously that you might as well not have lived at all. The only limit to your impact is your imagination and commitment. Remember, you can change your life by changing your thoughts and emotions. ဒါဆိုလို့ရှိရင်ပြီးသွားပြီပေါ့နော်အဲ့တော့ဒါအခုဗီဒီယိုထဲမှာကြတော့ဒီ AI အသုံးပြုပြီးတော့မှစကားပြောဗီဒီယိုတစ်ပုတ်ပေါ့နော်စကားဓာတ်ပုံကိုစကားပြောဗီဒီယိုတစ်ပုတ်ဖန်တီးပြခဲ့တာပဲဖြစ်ပါတယ်ကျေးဇူးတင်ပါတယ်